阿鲁ခရစ်တော်ရဲ့နာမတော်၌မင်္ဂလာနဲ့ခင်ပါလို့ဥစွာပထမနှုတ်ဆက်လိုပါတယ်ကျွန်တော်တို့ဓမ္မပညာနဲ့ခရိယန်တက်တာဆိုတဲ့အစီအစဉ်ကိုမနေ့ကစပြီးတော့လုပ်တာလားအခုချိန်ဆိုလို့ရှိရင်9ချိန်တိုင်ရှိပါပြီကျွန်တော်တို့ထဲမှာ number 7ဆိုလို့ရှိရင်ဆိုတော့ကံကောင်းခြင်းရဲ့ number lucky number လို့ဆိုအခုကျွန်တော်နဲ့ဒီမှာလာတဲ့အောင်တိုင်းလူကြီးကျွန်တော်နဲ့တွေ့ဆုံရတာကံကောင်းတာလားကံဆိုးတာလူတယောက်ခရီးသွားဖို့အတွက်ပြင်ဆင်ဒါနဲ့အဲ့ဒီညမှာသူရဲအိပ်ပျော်သွားပြီးတော့လေရင်မပြီးပဲနဲ့နောက်ကျတယ်အားရဆိုးတာပဲအဲ့ဒါပဲဖြစ်ချင်တော့သူနောက်ကျတဲ့နေကလမ်းပြချင်သူရဲ့မိတ်ဆွေအိမ်ရှိမှသွားပြီးတော့ဘာသာလူတယောက်သွားလေရင်နဲ့တခြားလူပြောရဲ့အရှိကနေရာမရှိတော့ကားလေးကိုရက်ထားတယ်။အဲ့လိုရက်ထားတော့အင်းရှိကလာပြီးတော့အေးလူခင်ဗျားကားကြီးမှမရက်နဲ့ကျွန်တော်အိမ်ပေါ့ကပိတ်တယ်ဟိုပဲရွှေ့ရက်တိတ်တော့မခံချင်ဘူးတော့ကြီးကြီးတယ်။အင်းရှိမှရက်တော့ပါဖြစ်။ဒီနေရာကိုသူ့မှာရက်သူ့ညာဟိုးလမ်းထိပ်မှာပတ်ပြီးရက်ထား။ဒီခဏကြာတော့သူကားရက်တဲ့နေရာကိုဘဝနေမှုပြီးကြည့်ချင်ကဲကောင်းပါဘုလို့ရှိရင်ဒီမှာကားရက်တိုင်းပါဖြစ်တယ်ကားပိတ်တော့အပြည့်စီကံဆိုးတာလားကံကောင်းတာလားဆိုတာဒီရတဲ့ထဲမှာရှိပါကျွန်တော်တို့ဒီမှာရောက်ရှိလာတာဟာဘုရားရှင်ရဲ့အစီအမံကြောင့်ရောက်ရှိလာခြင်းဖြစ်ပါတယ်တိုက်ဆိုင်မှုကြောင့်ဟုတ်တယ်လေဘုရားရှင်ရဲ့အစီအမံကြောင့်လားကျွန်တော်တို့ဒီမှာရောက်ရှိလာကြတယ်ဖြစ်ပါတယ်ဒါကြောင့်လို့ကျွန်တော်ဒီဟောပြောရဲ့အစီအစဉ်တွေအားလုံးကိုဘုရားရှင်ကိုဥထိပ်ထားပြီးတော့ကျွန်တော်ကလည်းဟောပြောရဲ့နားထောင်တဲ့သူရရဲ့ဘုရားရှင်ရဲ့နာမတော်၌ကျွန်တော်တို့ကနားထောင်ခြင်းနဲ့ကျွန်တော်ရဲ့ပညာရှင်တွေကိုအစားလိုက်ရအောင်ဒီကျွန်တော်တို့ရဲ့ဓမ္မပညာ theology မှာအသင်းတော်ရဲ့ဖွားမြင်ခြင်းများအကြောင်းကိုလေ့လာတဲ့ပညာရပ်ကို patrology လို့ခေါ်ကြတယ်။ကျွန်တော်အသိမှာစာသင်ပေးပြန်လာတော့လူငယ်တယောက်ကလာပြီးကိုတော့ဘာသာရေးယူလာတာလဲ။ငါ patrology နဲ့ပတ်သက်ပြီးယူလာတာ။ဘာဖြစ်ပညာလဲဆိုတော့ patrology ဆိုတာဘာပညာလဲ။ petrol နဲ့နည်းနည်းပြီးဆက်တယ်ဆိုတော့ဓာတ်စီကိုလေးလာတဲ့ပညာရတယ်။ဘာရေးလေးဆိုတဲ့နေပြီးတယ်။ဒါမှမဟုတ်ကိုတော့သင်လာတာ patrology ဆိုတော့ pathology နဲ့နေတဲ့စီ pathology ပေါင်းတဲ့သင်တာ။သူပြောရမဟုတ်ဘူးကျွန်တော်ကဒီ pathology ဆိုတာက pater ဆိုတဲ့ဟာနော်ဂရိစကလုံးနှလုံးကနေပေါင်းစပ်ပြီးတော့လာပါတယ်ဆိုတာက father party နော် logi logos ဆိုတာသူသင်ချက်ဒါကြောင့်မို့ patrology ဆိုတာအဆုံးပြောမယ်ပြီးအတိတ်ပဲပြည့်စုံတယ်ဆိုရင်တော့အသင်းတော်ရဲ့ဖခင်ကြီးများရဲ့တုံသင်ချက်ကိုလေ့လာတဲ့ပညာရပ်ပဲဖြစ်ပါတယ်သူတို့ရဲ့တုံသင်ချက်တွေသူတို့ရဲ့အတ္တဓာတ်တွေသူတို့ရဲ့စာပေတွေကိုလေ့လာတဲ့ပညာရပ်ပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တချို့လည်းသိကြတချို့လည်းသိချင်မှလည်းသိကြအသင်းတော်ရဲ့ဖခင်ကြီးတွေဆိုတာဘယ်သူတွေလဲအသင်းတော်ဖခင်ကြီးတွေဖြစ်ဖို့တော့ဘယ်လိုစံနှုန်းတွေနဲ့သတ်မှတ်ထားကြလဲအသ
တင်းတော်ဖခင်ကြီးဖြစ်အသင်းတော်ကနေတတ်မှတ်တဲ့အခါမှာတိုင်းကြတဲ့စံထုံးစံက၄ခုရှိပါတယ်ပထမတစ်ခုကတော့ဒီ Orthodox doctrine လို့ခေါ်တဲ့အသင်းတော်ဖခင်ကြီးတွေသူတို့ရဲ့တုံသင်ချက်တွေဟာအသင်းတော်မှာအများလက်ခံထားတဲ့ယုံကြည်ချက်နဲ့အသင်းတော်ရဲ့တုံသင်ချက်နဲ့ကိုက်ညီနေရမယ်သူရဲ့တုံသင်ချက်ဒါနံပါတ်1ချက်နံပါတ်2 holiness of life တန်ရှင်းမြင့်မြတ်တဲ့အသက်တာကိုနေထိုင်ခဲ့တဲ့သူတွေဖြစ်ရတန်ရှင်းမြင့်မြတ်တဲ့အသက်တာဟောရန်နေလို့မရဘူးဖြစ်တယ်လို့နေလို့မရဘူးနော်တန်ရှင်းမြင့်မြတ်တဲ့အသက်တာကိုရှင်သန်ပြီးနေထိုင်ရယုံကြည်သူတွေရဲ့ဖွဲ့စည်းတွေမှာသူတို့ရဲ့အမြင်မှာသူ့ကိုတန်ရှင်းမြင့်မြတ်တဲ့သူဖြစ်လက်ခံယုံကြည်ထားတဲ့သူဖြစ်ရဒါနံပါတ်2စံတော့နံပါတ်3 church approval လို့ခေါ်တဲ့အသင်းတော်ရဲ့တိမှန်အတည်ပြုတဲ့သူဖြစ်ရနံပါတ်4 antiquity ဆိုတဲ့နောက်ဆုံးချက်ရှိကြခြင်းလို့မြန်မာလိုဘာသာပြန်လိုက်ပါတယ်ဟိုးရှိဦးအသင်းတော်မှာရှင်သန်နေထိုင်တဲ့သူတွေဖြစ်ရပါမယ်ဆိုဒီစံနှုန်းလေးကို Saint Vincent of Lorraine ဆိုတဲ့ဒီသင်တော်ရဲ့ဖခင်တယောက်ကဒီစံနှုန်းလေးကိုသတ်မှတ်ပြီးထားတယ်ဒီစံနှုန်းတိုင်းပဲလေအသင်းတော်ရဲ့ဖခင်ကြီးတွေကိုကျွန်တော်တို့ရွေးချယ်သတ်မှတ်ကြတယ်အသင်းတော်ရဲ့ဖခင်ကြီးတွေကျွန်တော်တို့အသင်းတော်ထဲမှာတရားကျော်ရှိပါပြီအတိအကျပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Mike Miller ရေးထားတဲ့သူ့ရဲ့စိတ်ရင်းရဆိုလို့ရှိရင် Greek Father က49ယောက်နဲ့ဒီ Latin Father က38ယောက်ဒါတော့အတိအကျကျွန်တော်တို့မသိသေးတဲ့စိတ်ရင်းဆိုလို့ရှိရင်တရားကျော်ကျော်ရှိပါတယ်ကဲဒါဆိုလို့ရှိရင်သူ့ကိုဘာဖြစ်လို့ Fathers of the Church အသင်းတော်ရဲ့ဖခင်ကိုခေါ်တာလေငါတို့နဲ့လည်းတွေးသားမှုတော့ဆက်ပဲဘာဖြစ်လို့အသင်းတော်ရဲ့ဖခင်ကိုခေါ်တာလဲကျွန်တော်တို့မိသားစုတိုင်းမှာဖခင်ဆိုတာမိသားစုရဲ့အိမ်ဦးနဲ့မိသားစုထဲမှာဖခင်ကမိသားစုဝင်တွေစီစီလုံးလုံးရှိဖို့အတွက်အမြဲတမ်းကြိုးစားတယ်လှုပ်ဆောင်နေကြံစီမိသားစုထဲမှာဖခင်တွေကဘိုးဘွားအမွေကိုထိန်းသိမ်းနေတယ်မိသားစုထဲမှာဖခင်တွေကသူ့ရဲ့သားသမီးတွေကိုတိထိုက်တဲ့ဟာတွေကိုသင်ကြားပေးတယ်လို့စီကံတကြစီနဲ့ကံနဲ့နေကြအောင်တုံ့ပြန်ပေးတယ်ဒါပြီးမိသားစုမှာအန္တရာယ်ဖြစ်လာပြီတခုခုဖြစ်လာပြီဆိုလို့ရှိရင်ကြာရောက်လာမယ်အန္တရာယ်ကနေအိမ်ဦးနဲ့ဖခင်တယောက်နဲ့ရေရုံရှိကနေကာကွယ်ပြီးတယ်ဒီသဘောတရားကိုကျွန်တော်တို့နားလည်မယ်ဆိုလို့ရှိရင်ဟာတင်းတော်ရဲ့ဖခင်ကြီးတွေဟာဘယ်သူလဲသူတို့ဘာတွေလုပ်ကြလဲဆိုတာကျွန်တော်တို့သိမှာပဲဖြစ်တယ်။ဘာဖြစ်လို့လဲရှေ့ဦးတင်းတော်ကြီးကိုကျွန်တော်တို့ဘုရားရှင်ရဲ့မိသားစုအနေနဲ့ကြည့်ကြည့်လိုက်။အဲ့ဒီဖခင်ကြီးတွေကအသင်းတော်ကိုစီစီလုံးလုံးရှိဖို့သူတို့ကြိုးစားခဲ့တယ်စီလုံးချင်းနဲ့ပြေဝဖို့သူတို့ကြိုးစားပါထုတ်ခဲ့။ဟိုးရှေးစင်လာတဲ့ပြင်ခရစ်တော်ကနေတပည့်တော်ကြီးကနေတစ်ဆင့်လက်ဆင့်ကမ်းလာတဲ့ယူရအမွေကိုသူတို့ထိမ့်သိမ်းထားခဲ့ကြတယ်။သူတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတို့ရဲ့တုံးစုတွေတာသမီတွေကိုဘာတွေသိရမလဲဘယ်လိုမျိုးစီးနဲ့ကမ်းနဲ့နေရမလဲဆိုတာသင်ကြားပေးခဲ့ကြတယ်။ဒါတွေမကသေးဘူး
ရားရှင်ရဲ့မိသားစုတွေမှာကြာရောက်လာမယ့်အန္တရာယ်ကိုလည်းသူတို့ကာကွယ်ပေးနေကြတယ်။ဒါကြောင့်လို့အသင်းတော်ဖခင်ကြီးလေးဆိုတာရှေးဘုရားအသင်းတော်မှာခရစ်ယာန်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့သင်ကြားပြီးတဲ့ထူးချွန်ပြောင်ရောက်တဲ့သူတွေပဲဖြစ်ပါလေ။ခရစ်ယာန်ယုံကြည်ခြင်းကိုသင်ကြားပြီးတဲ့သူတွေဟာယုံကြည်သူတွေအတွက်ဝိညာဉ်ရေးဖခင်များဖြစ်ကြတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့သင်ကြားပြီးမှုကြောင့်ဘာသာသူရဲ့ဝိညာဉ်ရေးဟာအသစ်တပံစံသစ်လာတယ်အသစ်တပံပြန်လည်ပြီးတော့ခွန်အားရလာတယ်အသစ်တပံဝင်ပါလာဒါကြောင့်လို့ဒီတန်ပေါလုကိုယ်တိုင်ကကောရိန္သုမြို့သားတို့ကိုဘာပြောလဲဆိုတော့သူရဲ့ကောရိန္သုဩဝါဒစာပထမဆုံးခန်းကြီး၄အခန်းငယ်15မှာသူကကောရိန္သုမြို့သားတွေကိုငါမင်းတို့ရဲ့ခရစ်တော်၌ဝိညာဉ်ရေးဖခင်ဖြစ်တယ်ဆိုပြီးတော့သတိပေးတယ်။ဒါလည်းမကသေးဘူးသူရဲ့တပည့်နှစ်ယောက်ဖြစ်တဲ့တိမောသေနဲ့တိုက်တက်စ်သူတို့ကိုလည်းပဲသူ့ရဲ့သားတွေဖြစ်ခေါ်ပေါ်နေတယ်။သူ့ရဲ့စစ်မှန်တဲ့သားတွေဒီသားမျိုးကတော့ငါရဲ့စစ်မှန်တဲ့သားတွေတကယ်တော့တိမောသေနဲ့တိုက်တက်စ်ကသူ့ရဲ့သားရှိနေလို့ခုသေးသားရင်းချဖို့ပြီးပဲသူကဘုရားရှင်ရဲ့သားသမီးသူ့ရဲ့စစ်မှန်တဲ့တားဖြစ်ခေါ်ပေါ်သုံးထားတာကိုကျွန်တော်တို့တိမောသေဩဝါဒစာဓမ္မစာအခန်းကြီး1ခန်းငယ်2နဲ့ဒီတီတုစ်ဩဝါဒစာအခန်းကြီး1ခန်းငယ်4မှာကျွန်တော်တို့တွေ့ရှိနိုင်ပါတယ်။ဒါပြင်ဒီကျမ်းရေးပုဂ္ဂိုလ်တန်ယောဟန်ကလည်းသူ့ရဲ့တိုးစုတွေကိုကျွန်ုပ်ဤချစ်လာစွာသောသားသမီးများဆိုပြီးတော့ခေါ်ပေါ်သုံးလာတာကိုတွေ့ရတယ်။တန်ယောဟန်ဩဝါဒစာခန်းကြီး3တန်ယောဟန်ဩဝါဒစာတတိယဆောင်ခန်းကြီး4မှာကျွန်တော်တို့တွေ့ရှိနိုင်ပါတယ်။ဒါကြောင့်လို့ခရစ်တော်ရဲ့အရာရာကိုစက္ကန့်နဲ့ဒီလိုကြီးတွေတမန်တော်ကြီးတွေနဲ့တမန်တော်ကြီးတွေရဲ့အရာရာကိုစက္ကန့်နဲ့ဆရာတော်ကြီးတွေကိုယုံကြည်သူတို့ရဲ့ဖခင်များဖြစ်ခေါ်တော့တမန်တမန်တမန်ကြတယ်ကျွန်တော်တို့ဟိုဒီအသင်းတော်ရဲ့အစအပိုင်းမှာကနေပြီးတော့400စုနှစ်အထိဆရာတော်ကြီးတွေကိုပဲအသင်းတော်ရဲ့ဖခင်များဖြစ်ခေါ်ဖို့တတ်မှတ်ခဲ့ကြပါတယ်။900စုနှစ်ရောက်လာတဲ့အခါမှာယဟန်တော်တွေဥပဇင်းတွေတာမန်ဘာသာဝင်တွေကိုဒီအသင်းတော်ရဲ့ဖခင်ဆိုပြီးတော့ခေါ်ဖို့သမုတ်လာကြတယ်။ဒါကြောင့်လို့အသင်းတော်ရဲ့ဖခင်အများစုကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့အများစုကဆရာတော်ကြီးတွေအများစုဖြစ်ပါတယ်။တချို့မှာဒီပုတ်ရဟန်းမင်းကြီးတွေရှိတယ်ဥမာအဖြစ်ဒီ Saint Clement of Rome လိုမျိုးပုတ်ရဟန်းမင်းကြီး Leo the Great လိုမျိုးပုတ်ရဟန်းမင်းကြီး Gregory the Great လိုမျိုးပုတ်ရဟန်းမင်းကြီးတွေလည်းရှိပါတယ်။ဘုန်းတော်ကြီးဖြစ်တဲ့ Saint Jerome ဥပဇင်းဖြစ်တဲ့ Saint Ephraim လိုလူတွေတာမန်လူမှုကြောင့်နော်ရှိနေဘဝနဲ့တာတူလီယန်လိုလူတွေအတွေးခေါ်ပညာရှင်တွေဖြစ်တဲ့ Saint Justin လိုလူတွေလေသမားဖြစ်တဲ့ Hermas လိုလူတွေသူတို့ကဒီအသင်းတော်ရဲ့ဖခင်ကြီးများရဲ့စီရင်မှာပါဝင်နေကြတာကျွန်တော်တို့အခုချိန်ထိတော့ကျွန်တော်တို့ဒီဘုန်းတော်ကြီးတွေကိုအခုချိန်ထိဘယ်လိုပဲခေါ်လဲပါတယ်ပြည်ပြည်သားသားခေါ်တယ်အီတာလီလိုဆိုရင်တော့ပါတယ်နော်အဲ့လိုမျိုးခေါ်တော့သုံးလုံးထားပါဒါဆိုရင်ကျွန်တော်တို့နောက်ဆက်ပြီးတော့ဒီအသင်းတော်ဖခင်ကြီးများရဲ့အချိန်ကာလရှင်းတန်တဲ့အပိုင်းခြားလေးကိုဆက်ပြီးလေ့လာရအောင်
သူတို့ရဲ့ရှင်သန်တဲ့ကာလပိုင်းခြားတွေကခက်တယ်100ရာစုနှစ်အလယ်ပိုင်းလောက်ကနေစပြီးတော့800ရာစုနှစ်အလယ်ပိုင်းလောက်ထိဟာဒီအသင်းတော်ရဲ့ဖခင်ကြီးများလို့သတ်မှတ်ထားတဲ့သူတွေရှင်သန်တဲ့ကာလပဲဖြစ်ပါတယ်။ဒါလောက်လေ100ရာစုနှစ်အလယ်ပိုင်းလောက်ကနေ800ရာစုနှစ်အလယ်ပိုင်းလောက်ထိပဲဖြစ်ပါတယ်။နောက်ဆုံးအသင်းတော်ကြီးရဲ့ဖခင်များကတော့ဒီအနောက်တိုင်းမှာစိတ်အိုက်စီယိုor civil စိတ်အိုက်စီယိုနဲ့ဆုံးသက်ပါတယ်ဒီမှာနောက်ဆုံးဖခင်ဖြစ်ပါတယ်။နောက်ရှေ့တိုင်းမှာတော့Saint John of Damascus သူနဲ့ဒီမှာတင်းတော်ဖခင်ကြီးတွေမှာနောက်ဆုံးတင်းတော်ရဲ့ဖခင်ဖြစ်ပါတယ်။ကဲဒါဆိုရင်သူတို့တွေဘာဘာသာစကားကိုသုံးကြလဲ။ဘာဘာသာစကားသုံးနေတယ်။ဟိုထူးပြရတယ်ဆိုတော့တွေ့တယ်။သူတို့တွေအသုံးပြုတဲ့အများစုအသုံးပြုတဲ့ဘာသာစကားကတော့ဒီ Greek ဘာသာစကားနဲ့ Latin ဘာသာစကားပဲဖြစ်ပါတယ်။ဒါသူတို့အဓိကအသုံးပြုတာ။ဒါကြောင့်မို့ကျွန်တော်တို့ဒီကြေညာတော်တွေသွားတဲ့အခါမှာဒီ Greek နဲ့ Latin ဘာသာစကားကိုတစ်နှစ်တိတိသင်ရတယ်။နော်။အဲ့ဒီသင်တဲ့အခါမှာတကယ်ချင်းကဘာပြောလဲဆိုတော့အေးမင်းဒီဟာတွေလောက်တာလည်းကြည့်လို့ Greek နဲ့ Latin ဆက်ထားတဲ့ရုပ်ပေါက်တာသူကမဖြစ်မနေတင်ရတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ရေးသားထားတဲ့စာပေတွေမှာဒီ Greek စာပေနဲ့ရေးသားထားတဲ့သူရဲ့ရှေ့ဆောင်စာမှုတွေဆိုလို့ရှိရင် Latin စာပေနဲ့ရေးသားထားတဲ့အတွက်ဒါကြောင့်မို့ Greek နဲ့ Latin ဘာသာရဲ့ကိုမဖြစ်မနေကျိုးသင်ကြရတယ်။ဒါအပြင်ဒီရှေ့တိုင်းမှာ Greek ဘာသာနဲ့သူတို့ရေးတယ်ပြောကြတယ်အဲ့ဒီပြင်ဒီ Syria ဘာသာစကား Coptic နဲ့ဒီ Armenian ဆိုတဲ့ဘာသာစကားတွေကိုလည်းကျွန်တော်နေနေတွေ့ရတယ်။နောက်တင်ပြခြင်းနဲ့ရာထူးကတော့ဒီအသင်းတော်ရဲ့ဖခင်ကြီးတွေမှာနော်အသင်းတော်ကနေပြီးတော့ Daughter of the Church အသင်းတော်ရဲ့ပါရဂူွက်ပေးထားတဲ့ဖခင်ကြီးမဟာဖခင်ကြီး10ပါရှိပါတယ်ပထမဦးဆုံးဒီလာတင်ဖခင်ကြီး4ပါးကိုမိတ်ဆက်ပေးပါမယ်လာတင်ဖခင်ကြီးနော် Daughter of the Church အသင်းတော်ရဲ့ပါရဂူွက်ရတာတဲ့ဒီပါတော့ Saint Ambrose နောက်တစ်ယောက်ကတော့ Saint Jerome နဲ့နောက်တစ်ယောက်ကတော့ Augustine Saint Augustine ဆိုတာသိကြတယ်နောက်တစ်ယောက်ကတော့ဒီပုပ်ရဟန်းမင်းကြီး Gregory the Great တို့ပဲဖြစ်ပါတယ်ဒါကတော့လာတင်ဖခင်ကြီးနာပဲဖြစ်ပါတယ်နောက်ဒီ Greek ဖခင်ကြီးများအသင်းတော်ရဲ့ပါရဂူွက်ချင်းချင်းချင်းခံထားရတဲ့ Greek ဖခင်ကြီး၄ဦးကတော့ Saint Athanasius ဆိုတော့အားလုံးတချို့တွေကြားလို့ကြားမယ်နောက်တစ်ယောက်ကတော့ Saint Basil the Great နောက်တစ်ယောက်ကတော့ Saint Gregory of Nazianzus ဒီနေ့များမြင်နေတာဒီလေးပြောအောင်နောက်ဆုံးတစ်ယောက်ကတော့ဒီ Golden Mouth လို့လူသိများတယ်နော်သူကတရားဟောအရန်ကောင်းလို့သူ့ကိုရွှေပါးစပ်လို့တင်စားပေါ်ထားတဲ့ Saint John Chrysostom ပဲဖြစ်ပါတယ်နော်အဲ့ဒီလိုမျိုးပါဆိုကျွန်တော်ဘောလာတယ်ပါဒါဆိုရင်အသင်းတော်ရဲ့ဖခင်ကြီးများအကြောင်းသူတို့ရေးသားထားတဲ့စာပေတွေကိုဘာကြောင့်ဖတ်တယ်လဲဘာဖြစ်လို့သူတို့ဟာအသင်းတော်အတွက်တလောက်တော်မှရေးပါနေတာလဲ
ကျွန်တော်တို့လေ့လာကြည့်ရအောင်ကျွန်တော်တို့ငယ်ငယ်တုန်းကဆိုလို့ရှိရင်ကျွန်တော်တို့အိပ်ရောင်နေတယ်ပြီဆိုလို့ရှိရင်အဘိုးဘွားတွေကဘာလုပ်လဲသူတို့ငယ်တုန်းကတွေ့ခဲ့တဲ့ဖြစ်ပျက်တွေနော်ပုံမြင်တွေပြောပြတာရှိတယ်တစ်ခါလေကြာရင်သူတို့ရဲ့ငယ်စဉ်ဘဝအကြောင်းတွေသူတို့တချို့ဆိုလို့ရှိရင်ဒီလိုမျိုးသူတို့နေတော့ဘယ်လိုဖြစ်ရတာဘယ်လိုပေါင်းပုံးရတာစစ်ဖြစ်လို့ဘယ်လိုဖြစ်ရတာဘယ်လိုစားရတာစသည်ဖြင့်သူတို့ပြောပြတဲ့အခါမှာကျွန်တော်တို့တွေထောက်ပြီးတော့နားထောင်လို့ကောင်းလိုက်ကြပါနားထောင်ရင်းနဲ့ဘယ်လောက်ဖြစ်သွားလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကငါတို့တော့မအိတ်ထဲမှာလိုက်ပြီးတယ်ဖြစ်ပါနော်ပြောစီတာအဲ့လိုပဲနော်ဒီအသိတော်ရဲ့ဖခင်ကြီးတွေသူတို့ရေးသားထားတဲ့စာပေတွေအရှုတိအဖြစ်သူတို့တွေရှင်သန်တဲ့ခေတ်ကာလအချိန်ကာလကြီးကိုသူတို့ကိုယ်တိုင်ရောက်ပါတယ်လို့သူတို့ရဲ့ကာလကြီးကိုသူတို့ကိုယ်တိုင်ခံစားရတယ်လို့ကျွန်တော်တို့မသိခဲ့တဲ့အရာအတွက်ကျွန်တော်တို့သိလိုက်ရတဲ့အတွက်သူတို့ရေးသားထားတဲ့စာပေများကျွန်တော်တို့ဘဝအတွက်အင်မတန်မှတန်ဖိုးရှိပါတယ်အသိတော်သမိုင်းအတွက်လည်းတန်ဖိုးရှိတယ်ကျွန်တော်တို့အသိတော်ရဲ့ခရစ်ယာန်ကက်သလစ်ခရစ်ယာန်တယောက်ဖြစ်တဲ့ကျွန်တော်တင်းတော်သားတွေတွေ့တယ်တန်ဖိုးရှိတဲ့စာပေတွေပဲဖြစ်ပါတယ်ဒီခရစ်ယာန်စာရေးဆရာ C.S. Lewis သူကဘာပြောထားလဲဆိုတော့ရှေးဟောင်းစာပေတွေကိုဖတ်တင်ပါလေစာပေပဲရှေးဟောင်းစာပေတွေကိုဖတ်တင်ဘာဖြစ်လို့လဲဒီရှေးဟောင်းမှာစာပေတွေကိုဖတ်ချင်အားဖြင့်ကျွန်တော်တို့အခုခေတ်မှာရှိတဲ့စာပေတွေနဲ့ချိန်ထိုးလို့ရတယ်ဒီရအမှန်တရားနဲ့ဒီရအမှန်တရားဒီဟာဘယ်လိုဖြစ်နေလို့ဒီဟာမှာဒီဟာဘယ်လိုဖြစ်လို့ဒါမှန်စာပေဖြစ်ကျွန်တော်တို့ချိန်ထိုးလို့ရတယ်ဒါကြောင့်လို့သူကဘာပြီးထားလဲရှေးဟောင်းစာပေကိုများများဖတ်ပြီးကြပါဓမ္မချက်ဒုတိယချက်ဘာဖြစ်လို့လေ့လာသင်တာလဲကျွန်တော်သိသင်တာလေဒုတိယအချက်အနေနဲ့ကတော့ကျွန်တော်ရဲ့တက်တာမှာကျွန်တော်ရဲ့ခရစ်ယာန်ယုံကြည်ခြင်းကိုထိခိုက်လာတဲ့သူတွေပုတ်ခတ်ပြောဆိုလာတဲ့သူတွေရှိကြတယ်ကျွန်တော်တို့ကိုယုံကြည်ခြင်းအရာကိုတိုက်ခိုက်လာတဲ့သူတွေရှိကြတယ်အဲ့ဒီသူတွေရဲ့ရန်ကားကြီးကာကွယ်နိုင်ဖို့ကျွန်တော်တို့ကိုရေးစင်ထားရတယ်ကျွန်တော်တို့ဒီရှိကိကစစ်မြေတွေတွားပြီးဆိုလို့ရှိရင်ဘာလို့လဲဘုထုတန်ချက်ကဘုထုဆောင်းလိုက်တန်ချက်ကအင်ဒီဝေးတယ်ကာဝယ်ဖို့အတွက်ဓာတ်ယူပါတယ်တိုက်ခိုက်ဖို့အတွက်ဓာတ်ယူပါတယ်အကုန်လုံးလုံးချိုးလုံးသူ့ကိုတိုက်ခိုက်လာတဲ့အနေအထားကိုကာဝယ်နိုင်တယ်ခုဒီကိုယ့်ရဲ့ယုံကြည်ခြင်းကိုကာဝယ်နိုင်တယ်အဲ့ဒီလိုပဲကျွန်တော်တို့ဒီတမန်အသင်းတော်ဖခင်ကြီးများရဲ့စာပေတွေကိုဖတ်ရှုခြင်းဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့ကာဝယ်နိုင်ဖို့ပြင်ဆင်ထားခြင်းပဲဖြစ်ပါလေကျွန်တော်တို့ကက်သလစ်ဘာသာဝင်တွေမှာကြီးလေးတဲ့တောင်းတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ယုံကြည်တဲ့အရာကိုသိရသိဖို့လိုတယ်အဲ့လိုသိမှလည်းပဲကိုသိတဲ့အရာကိုတပါးသူနဲ့ဝေမြောက်လိုတယ်လိုအပ်တာရှိရင်ကိုယ့်ရဲ့ယုံကြည်ခြင်းကိုတိုက်ခိုက်လာတဲ့သူတွေနားလေတဲ့မှုလွဲနေတဲ့သူတွေကိုရှင်းပြပေးဖို့ကျွန်တော်တို့ရောက်စီတိုင်းမှာတောင်းရှိပါတယ်အဲ့လိုရှင်းပြပေးဖို့ကကျွန်တော်တို့ကိုယ်တိုင်သိထားလို့အဲ့လိုသိထားဖို့ပဲဒီသင်္ဘောဖတ်ပြီးရေးသားလာတဲ့စာပေကိုကျွန်တော်ဖတ်တင်ပါတယ်ဒီစင်ပြည်တွေကသူ့ရဲ့ဩဝါဒစာပထမဆုံးအခန်းကြီး3အခန်းငယ်15မှာပြောထားလိုက်ဆိုတော့တင်တို့၏မျော်လင့်ခြင်းနှင့်ပတ်သက်၍ဖြည့်ရှင်းပြောကြားရန်တောင်းဆိုလာသောသူတို့အားတိမ်မွေ့စွာယိုသည်လေးစွာစွာပြောကြားနိုင်ခြင်းကအမြဲအစဉ်တည်းရှိကြတော့နော်ကိုယ်ရဲ့ခြင်းကိုမြင်မြန်လာတဲ့တောင်းဆိုလာတယ်ဆိုလို့ရှိရင်ရဲဆိုင်ပြောပါလေသူကတော့ပြောထားတယ်တိမ်မွေ့စွာနဲ့ကိုယ်ကသိဖြစ်ဆိုတော့ဒီလိုရှိတယ်အဲဒီ
Delusi dia aku, delusi dia mah. Beauty ni sahaja ni, biarlah. Ambil sini, siapa? Now, tadi ya cakap ni dia nak. Di channel ni, katanya orang pakai jiri, jiri tak ada. Di sahaja itu, pasal dia dah pakai. Channel yang jiri mah, pukul lina lari. Kain je pukul lina pada dia. Dah kita tu, channel yang jiri boleh dia yang pakai pakai. Di sahaja yang very Catholic insan. So, dalam tu, di Athena yang tuan tinggal yang kan dia sahaja itu tidak. So, yang jiri yang tidak tu bawa tu, yang jiri boleh tu bawa siapa ni. So, Athena yang sama mereka. Di Athena yang pakai jiri dia yang temuri, aman dia itu tinggal begini, singgah begini, kawin begini je, wenya piang begini je. Dah jauh seluruh kita hari sabi itu, hasil jihad seluruh sinta ni teno jauh ubi tilam macam tu, ubi le bahu dua lama, siapa ni? Seluruh teno mana, ubi lo tisah sih. Люди явные пилами,ကျွန်တော်ယဟန်နာဖြစ်သွားတဲ့ပုယဟန်မင်းကြီးဂျွန်ဘောတဲ့စက္ကန့်ကကျွန်တော်တို့ရဲ့ခရိယန်ယုံကြည်ခြင်းတွေဘလောက်ရှိပါလဲဆိုတာသူကကျွန်တော်တို့မိမောင်းထိုးပြတာသူရဲ့စာချုပ်တော် Patris Ecclesiae ဆိုတဲ့စာချုပ်တော်နံပါတ်1ဟောပြတာကျွန်တော်တို့တင်တော်ကြီးဟာအသင်းတော်ရဲ့ဖခင်ကြီးများချမှတ်ပေးခဲ့တဲ့လမ်းစဉ်တိုင်းယနေ့တိုင်ရှောက်တန်းနေပါလေ။လောကရဲ့အဆိုးကောင်းအနှိမ့်နှိမ့်တွေကြားထဲမှာအသင်းတော်ကြီးဟာသင်းတော်ရဲ့ဖခင်ကြီးများချမှတ်ထားပေးခဲ့တဲ့အုတ်မြစ်ပေါ်မှာပဲဆွဲဆွဲမြဲမြဲခိုင်ခိုင်မာမာတည်တည်ကြက်ကြက်နဲ့မရိမ့်မရိုင်ပဲယနေ့အထိဆက်လက်ပြီးတည်ဆောက်ထားတော့ပါလေဒီလိုတိကျတဲ့လမ်းညွှန်မှုတွေအောင်ကျွန်တော်ရဲ့ကတိတင်တော်ဟာသူတို့ရေးသားခဲ့တဲ့စာပေတွေကိုအမြဲတမ်းပြန်လည်ဖတ်ရှုရေးတာလိုအပ်ပါတယ်သူတို့ရဲ့အမှတ်ရစာရစရာပုံရိပ်တွေကိုစင်ဆက်မပြတ်ပြန်လည်စမ်းသပ်နေဖို့လိုအပ်ပါတယ်သူကဒီတင်တော်ဖခင်ကြီးရဲ့အရေးပါမှုဒီမောင်ပြခဲ့တာနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ရဲ့ခရိယန်ယူဝါဒတုံ့တင်ချက်ကိုတုံ့တင်တဲ့အခါမှာသူ့ရဲ့အရင်းအမြစ်နှစ်ခုရှိပါတယ်အဲ့ဒါကတော့တမန်ကျမ်းစာနဲ့မြင့်မြတ်တဲ့ရှေ့ထုံးတဲ့စေတာမြင့်မြတ်တဲ့တမန်ကျမ်းစာနဲ့မြင့်မြတ်တဲ့ရှေ့ထုံးတဲ့စေတာဒီနှစ်ခုအရင်းအမြစ်နှစ်ခုမှာသူကတစ်ခုပါဝင်ဖြစ်ဒါကြောင့်လို့ဒီ Catechism of the Catholic Church နော် Catholic ယူဝါဒသင်ကြားခြင်းဒီစာအုပ်ထဲမှာနံပါတ်688သူကဘာပြောထားလဲဆိုတော့အသင်းတော်ကြီးဟာတပည့်တော်ကြီးတွေလက်ဆင့်ကမ်းဝေပေးခဲ့တဲ့ယုံကြည်ခြင်းမှာတည်ရှိနေပါလေအသင်းတော်ရဲ့ဖခင်ကြီးများဟာလည်းဒီမြင့်မြတ်တဲ့ရှေ့ထုံးတဲ့စင်လာကိုသူတို့အခါနဲ့ညီခိလာတက်တည်ခံပြီးခဲ့ကြတဲ့သူတွေဖြစ်ပါလေအသင်းတော်ရဲ့ဖခင်ကြီးတွေဟာတမန်တော်ကြီးတွေကနေတစ်စိတ်ခရစ်တော်ထံမှသူတို့ရရှိခဲ့တဲ့ဧဝံဂေလိတရားတော်ရှေ့ထုံးတဲ့စင်လာကိုသူတို့ခိခါလိုက်တက်တည်ခံပြီးခဲ့ကြသူများလည်းဖြစ်ကြတာဒါကြောင့်လို့ကျွန်တော်တို့ရဲ့လက်ရှိအသင်းတော်နဲ့တမန်တော်ကြီးတို့ရဲ့အသင်းတော်အဆက်မပြတ်သွားအောင်အသင်းတော်ဖခင်ကြီးရဲ့ဖြစ်တည်မှုကဆက်ပေးထားပါတယ်။အဖြစ်လို့လေ
ဒီအသိတော်ရဲ့ဖခင်ကြီးများပါဆိုတာတမန်တော်ကြီးတွေရဲ့တက်ရှင်သန်ခဲ့တဲ့အသက်တာသူတို့ရဲ့ဒီယုံကြည်ခြင်းအမှုကိုလက်ဆင့်ကမ်းအနီးကယူခဲ့ကြတဲ့သူတွေအသက်ရှိခဲ့ကြတဲ့သူတွေဖြစ်လို့ပါပဲအသင်းတော်ရဲ့ဖခင်ကြီးတွေဟာအချိန်ခါလိုက်သူတို့ရဲ့ခေတ်ခါရခေတ်ခါသမယတက်ပြီးခံပြီးကြတဲ့သူတွေဖြစ်အခုအချိန်မှလည်းပဲသူတို့ရဲ့သွန်သင်ချက်တွေသူတို့ရဲ့စာပေတွေဟာသူတို့ခေတ်ခါကအသင်းတော်ကိုကာဝယ်ပြီးတယ်အသင်းတော်ရဲ့သားသမီးတွေကိုသွန်သင်ပြီးတယ်ကျွန်တော်တို့ကိုလည်းသွန်သင်ပေးနေတာခါတော့ကာတွန်းဆရာကြီးဥပချမ်းရဲ့ကာတွန်းလေးကိုပြန်လဲပြီးတော့စမ်းသစ်တဲ့နေတဲ့ဒီပြဝေလေးကိုလို့အဲ့ဒီခါမှာကာတွန်းလေးတိုင်းပြပါတယ်ဒီတရင်တော်တယောက်ကနေပြီးတော့ကာတွန်းဆရာတယောက်ကိုမေးလိုက်လက်ရှိတက်ရှိတဲ့ကာတွန်းဆရာသူမေးတဲ့မေးခွန်းကဘာလဲဆိုတော့ဘာဖြစ်လို့ကာတွန်းဆရာကြီးဥပချမ်းရဲ့ကာတွန်းလေးကသူခေတ်သူခါမှလည်းကောင်းခဲ့တယ်လူတွေကိုတနည်းမဟုတ်တနည်းအမှန်တရားကိုပေါ်ပြပေးတဲ့လမ်းညွှန်ပြီးအခုချိန်ထိလူတွေကိုအခုလည်းလူတွေရဲ့နှလုံးသားကိုထိစေတာလေလူတွေကိုအမှန်တရားကိုဘာဖြစ်လို့သုံးသိပြီးအဲ့ဒီခါမှာဒီစာရေးဆရာပြန်ဖြေတဲ့ဖြေကကျွန်တော်တို့တတ်တာဆရာပါသူကဘာပြောလဲဆိုတော့ကာတွန်းဆရာကြီးဥပဇင်ဖြစ်တော့ကအသက်ရှင်တဲ့လူတွေကဇယက်အခြေအနေပြုမှုပြီးပြောဆိုနေတာဒီနေ့ခေတ်မှာလည်းဒီတိုင်းပါပဲဖြစ်တာပြောင်းသွားတဲ့စိတ်ရင်းပေါ်တာတွေကတော့တိတ်တော့မကွာပါဘူးဒါကြောင့်လို့သူပြောသမျှသူရေးသမျှကာတွန်းနေတာအခုလက်ရှိခြေနေမှာအသက်ရှင်နေတဲ့သူတွေအတွက်လည်းထိရောက်တဲ့ကာတွန်းတွေဝက်တွေများဖြစ်ပါတယ်ဆိုပြီးတော့ပြန်ပြီးပြောပြတယ်အဲ့ဒီလိုပဲဒီအသိတော်ဖခင်ကြီးများနော်သူတို့ရဲ့ကိစ္စမှာနိုင်ပြီးတော့သူကြီးထားတယ်သူတို့ပါပြီးသူတင်နေအဲ့ဒီတော်တင်ချက်တွေဟာလေကျွန်တော်တို့အတွက်အဲဒီချက်ကျွန်တော်တို့အတွက်တော်တင်ချက်ကျွန်တော်ရဲ့ယုံကြည်ခြင်းကိုတိုးပါစေဖို့ခွန်အားပေးတဲ့အချက်တွေဖြစ်ပါတယ်ဒါဆိုရင်ဒီကနေစပြီးတော့သိတာကိုယ်တော်ပဲလေ့လာပါနောက်ကျရင်ပြောလို့ပြောပြမယ်ကျွန်တော်ကတော့အခုချိန်ကြီးပဲပြောပြလို့ရတယ်ဒါနဲ့ပို့ပြီးတော့သိကြတယ်ဆိုလို့ရှိရင် internet မှာရှာကြည့်ပါ Fathers of the Church လို့ရိုက်ထည့်လိုက်တယ်အများကြီးပေါ်လာမယ်ဖတ်လို့မဟုတ်ဘူးဒါပြင်ကျွန်တော်တို့ဒီ CMS เนาะကျောင်းက library မှာလည်းဖတ်လို့ရပါတယ်ကျောင်းသားတွေပြီးဗီဒီယိုနှလုံးစာလို့ရှိတယ်ဖတ်လို့မဟုတ်ဘူးနော်သူတို့ရေးသားတဲ့စာပေတွေတချို့ကျွန်တော်လည်းညွှန်ပေးခြင်းတဲ့အချက်တွေကတော့တချို့သူတွေကကျွန်တော်တို့ထဲမှာဒီအထုပ်ပတ်တိကြိုက်တာဝါဒနာပါကလေးတွေပေါ့အထုပ်ပတ်တိနော်ပြောရမယ်ဆိုရင်ဟန္တာတွေအထုပ်ပတ်တိတွေဝါဒနာပါတဲ့လူတွေရှိအဲ့လိုလူတွေအတွဲကျွန်တော်လည်းညွှန်ပေးခြင်းတဲ့စာအုပ်ကတော့ဒီ Saint Gregory the Great ရေးတဲ့ Saint Benedict ရဲ့တက်တာနော်စိတ်ပဲလေဒါပြင်စိတ်အတနာစီရေးသားခဲ့တဲ့စိတ်အန်တိုနီရဲ့အသက်ဒီစာအုပ်ကိုအရှိခိုင်ပါလေတချို့ကလည်းတမိုင်းစိတ်ဝင်စားတဲ့လူရှိတယ်နော်တမိုင်းစိတ်ဝင်စားတဲ့လူတွေအတွက်ကတော့ဒီ Saint Eusebius အသင်းတော်တမိုင်းကိုရေးသားထားတဲ့စာကိုဖတ်ရှုနိုင်ပါလေအသင်းတော်ကစာရေးပြီးတော့နှစ်ပေါင်း300ကျော်ထိတမိုင်းမှတ်တမ်းကိုသူကရေးသားထားခြင်းဖြစ်ပါတယ်တချို့ကြတော့ကိုတော့ဒီလိုမကတော့အရှိမကြိုက်ဘူးတူတူလေးပဲကြိုက်စာတူတူလေးပဲဖတ်ချင်တဲ့သူတွေအတွက်ဒီဒါခေဆိုတဲ့စာတူလေးရှိပါတယ်အဲ့ဒီမှာကျွန်တော်တို့ဒီခရိယန်တတ္တရဲ့ယုံကြည်ခြင်းကို
တင်ချပေးထားလို့ရှိလို့အသိတော်ရဲ့ဒီအောင်ဆောင်တွေဘယ်လိုနေရမယ်ထိုင်ရမယ်ဆိုတာတွေသိထားပြီးသားရှိတယ်ဒါကြောင့်မို့ဒီစာတော်လေးကိုလည်းဖတ်လို့ရပါတယ်အဲတချို့ကတော့မဟုတ်ဩဝါဒကောင်းကောင်းဖတ်ချင်တယ်ကိုတော့အဲဒါဆိုလို့ရှိရင်ခုနဒီရွှေပါးစပ်ဝယ်ရပါတယ်စင်ဂျွန်ခရစ်စတောတို့ရဲ့စာပေတွေကိုဖတ်ပါအဲတချို့ကျတော့လည်းအဲ့လိုကိုဖတ်ပြီးတော့ဒီလိုကတော့နည်းနည်း high standard high နည်းနည်းမြင့်တဲ့ဟာတွေပဲဖတ်ချင်မြင့်တဲ့စာပေတွေနဲ့နေတဲ့စာပေတွေဖတ်ချင်ဒါဆိုလို့ရှိရင်တော့ Saint Augustine ရဲ့နော် Saint Augustine ကျွန်တော်အားလုံးသိကြမယ်သူရဲ့စာပေတွေကိုဖတ်ပါဒီရေးသားထားတဲ့ဒီပုဂ္ဂိုလ်တော်များစုအကြောင်းလေးနော်ဒီကိုလိုမြတ်စကားအကြောင်းလေးနည်းနည်းခက်ပေးနေရတယ်နော်ကျွန်တော်တို့တွေချွေးလို့တင်အောင်လေ့လာရတဲ့အကြောင်းများဖတ်နိုင်ပါတယ်အသိတော်ရဲ့ဖခင်ကြီးတွေဟာသူတို့ရဲ့နောက်ခုနကပြောတဲ့ယာစုနေအတွင်းမှာခေမျိုးမျိုးယဉ်ကျေးမှုမျိုးမျိုးရှင်းတန်ခဲ့ကြတဲ့သူတွေဖြစ်တယ်။ဒါကြောင့်မို့သူတို့တွေဟာလူမျိုးချင်းမတူသလိုသူတို့ရဲ့ဇယိုက်ချင်းလည်းမတူပါဘူး။သူတို့ရဲ့စိတ်နေဘောထားလည်းမတူပါဘူး။နော်။ဒါကြောင့်မို့သူတို့တွေကနည်းနည်းလေးတချို့ကောင်းလို့ပြီးတော့သူတို့ရဲ့စိတ်နေဘောထားလေးကျွန်တော်နည်းနည်းလေးပြောပြတယ်။တာတူလီယန်သူကတော့မြောက်အာဖရိကသူကစိတ်တူရဲ့တခုဆိုလို့ရှိရင်ဟောဝတ်တိုင်းတိုင်းလုပ်မဲ့ကိုင်းနဲ့စင်ဖမ်းနဲ့ကြားဖမ်းနဲ့ဒါပဲနောက်ပြောက် origin ဆိုတာ Alexandria အီဂျစ်နိုင်ငံ Alexandria လာတယ်သူကအေးစေးတည်ငြိမ်ပြီးတော့ထက်နေတဲ့ဖြစ်သူကတော့အေးစေးစေးမှာဟိုတယောက်နဲ့ဆိုင်နေတယ်နောက်တစ်ယောက်ကတော့ဒီကျွန်တော်တို့အများသိကြတဲ့ဒီစိန်ဂျီရိုလာတင်ဒီတမန်ကျမ်းစာကိုဘာသာပြန်ခဲ့တဲ့စိန်ဂျီရိုသူကဒီခရိုအေးရှားဖြစ်ပါတယ်သူကစိတ်ဆက်တယ်အမြဲတမ်းလူစိတ်တူနေတဲ့ဖြစ်နေနဲ့ကြည့်လိုက်တုံတုံနဲ့နောက်တစ်ယောက်ကတော့စိန်မာတင်နော်ထိုးဆိုတဲ့ယောက်သူကစစ်မှုတန်းဖြစ်ပေမဲ့ညီညာရေးကိုလူလာတဲ့ဖြစ်နောက်တစ်ယောက်စိတ်ဘယ်နဒစ်အော်လူရှာဆိုတာအီတလီနိုင်ငံကဖြစ်သူကဆူတောင်းခြင်းမှုကအာရုံစိုက်တဲ့သူတစ်ယောက်ဖြစ်တယ်ဒါပေမဲ့စိတ်ဂျက်စတင်ကတော့ဒီဆမာရီယာပါလက်စတိုင်းနေမှာရှိတဲ့ဆမာရီယာမှာရှင်သန်တဲ့သူဖြစ်ပြီးတော့သူကတက်ကြွကြွနဲ့ဒီဘုရားတော်ဆူတောင်းခြင်းမှုထဲသူကတက်ကြွလှုပ်ရှားတဲ့သူတစ်ယောက်ဖြစ်ဒါကြောင့်လို့သူတို့တွေနော်စိတ်နေသဘောထားတွေကွဲပြားကြတယ်ကျွန်တော်တို့ဒီအသိတော်ရဲ့ဖခင်ကြီးတွေကိုလေ့လာတဲ့အခါမှာလည်းပဲသူတို့ရဲ့နေထိုင်တဲ့အချိန်ကာလအပိုင်းခြားနဲ့ခွဲခြားပြီးတော့ကျွန်တော်တို့လေ့လာရပါတယ်နော်ဆိုပထမဒီတပည့်တော်ကြီးတွေကနေစပြီးတော့ကျွန်တော်တို့ဒီ apostolic fathers နော် apostolic fathers လို့ခေါ်တဲ့တပည့်တော်ကြီးတွေတမန်တော်ကြီးတွေပြီးတော့ပေါ်ပေါက်လာခဲ့တဲ့အသင်းတော်ရဲ့ဖခင်ကြီးတွေသူတို့တွေမှာတချို့ကတော့ဒီတမန်တော်ကြီးတွေရဲ့နောက်လိုက်ဒီတပည့်တွေဖြစ်ခဲ့ကြတယ်ဥပမာဒီစိန်ပေါ်လီကတ်ဆိုလို့ရှိရင်စိန်ဂျူးရဲ့တပည့်ဖြစ်တယ်နော်ဒါဥပမာနေတယ်နောက်တစ်ခုကတော့ဒီ anti-Nicene fathers လို့ခေါ်တဲ့ Nicene Council နော်ဒီ Nicene မြို့မှာကျင်းပတဲ့ဒီ Council နဲ့ပတ်သက်ပြီးတော့သူကအဲ့ဒါကိုအလင်းမှာထားပြီးတော့ဒီဟာမတိုင်ခင်မှာရှင်သန်ခဲ့တဲ့ fathers တွေနော်ဒီ AD 325ခုနှစ်မှာဒီ Council ကိုကျင်းပတယ်325ခုနှစ်မတိုင်ခင်မှာရှင်သန်ခဲ့တဲ့ fathers တွေဆိုပြီးတော့ဒါဒုတိယပိုင်းအနေနဲ့ခွဲခြားပြရပါတယ်နောက်တစ်ပိုင်းအနေနဲ့ကတော့ဒီကောင်စီကျင်းပတဲ့ကာလအတွင်းမှာရှင်သန်တဲ့ဖခင်တွေအသင်းတော်ရဲ့ဖခင်တွေဆိုပြီးတော့တတိယပိုင်းအနေနဲ့လေ့လာလို့ရပါတယ်နောက်ဆုံးပိုင်းတွေကတော့ဒီကောင်စီပြီးတဲ့အခါမှာဒီခုနပြောတဲ့ရှေ့ရာစုနှစ်အလယ်ပိုင်းထိရှင်သန်ခဲ့တဲ့အသက်ရှင်ခဲ့ကြတဲ့နေထိုင်ခဲ့ကြတဲ့အသင်းတော်ဖခင်ကြီးများဆိုပြီးတော့၄ပိုင်းခွဲခြားပြီးတော့ကျွန်တော်လေ့လာနေပါတယ်
ကျွန်တော်ရဲ့ဒီမှာရှိတဲ့ကျွန်တော်ရဲ့ညီကောင်မောင်မဘာသာဝင်တွေကိုတုတ္တနဲ့ပတ်သက်ပြီးတော့ဝေမျှခြင်းပိုင်းနေတယ်ဖြစ်ပါတယ်။ဒီတော့လေအာဒီနဲ့ပတ်သက်ပြီးတော့ဘူသူဓာတွေတိုးပွားလာပြီလို့လည်းကျွန်တော်ယုံကြည်ပါတယ်ညောင်းနေပါ Radio Veritas Asia Myanmar Service